ဟုတ်တယ်ဟိုကိုမင်းဆိုပြောတော့ဘာဖြစ်ပြောဒီလူငယ်တွေနဲ့ပတ်သက်ပြီးတော့ဗောနော်ဟိုဒါတွေတိထားနားလည်ထားမစင်ကျွန်တော်ထင်တယ်အများကြီးကျိုးရှိပါတယ်ဆိုတော့ဘာကြောင့်ကျွန်တော်တို့ဒါတွေပြောနေရလဲဆိုတော့လည်းပဲခုနကကျွန်တော်နိုင်ငံမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေလောကကြီးခွင့်လန်းနေပွင့်လန်းလာပြီမြေဒီခွင့်လန်းနေကိုကျွန်တော်လူငယ်တွေကဒီလိုရအောင်ဟုတ်လားမလွတ်သွားအောင်လို့ဒ
ကိုဘာဖြစ်ချင်လဲဆိုတာကိုလည်းတေချာသိမှာဒါမှမဟုတ်လို့ရှိရင်အခုကျွန်တော်စီကလူငယ်တွေကဟိုဝေဝါးနေကြတာတွေကများတယ်ဟိုဘယ်ဟာလိုကကောင်းနုနုဟိုဟာလိုကကောင်းနုနုနဲ့နောက်ခုနပြောသလိုအလုပ်ထဲရောက်လာပြီဆိုလို့ရှိရင်လည်းဟိုလားချောလာလောက်မပြည့်သေးဘူးသူတို့ရာလူတက်ချင်တယ်လာကတူးချင်တယ်ဟုတ်လားအဲ့တော့တကယ်တမ်းကဟာပညာတစ်ခုဆိုတာ ဒီလိုတလနလနဲ့တင်းလို့တတ်တာမဟုတ်တာဟုတ်ပါဘူးဟုတ်လားကျွန်တော်တို့ဒီအနုပညာပစ္စည်းတွေဖြစ်တဲ့ဒီဂီတာတို့စမ်းတရားတို့ပဲကြီးကြီးဟုတ်တယ်ဟုတ်လားနောက်တခြားသောတက်နီကယ်နဲ့ပတ်သက်တာတွေပဲကြီးကြီးဒီလိုတလနလနဲ့ကသိအောင်လောက်အဆင်လေးပဲရှိတာတကယ်ကျွမ်းကျင်နားလေဖို့ဆိုတာနှစ်ပေါင်လို့ဒါလေ့လာဖို့လိုအပ်တယ်သင်ကြားဖို့လိုအပ်တယ်ဒီဆိုတော့အခုကျွန်တော်တို့ကခုနကကျွန်တော်တို့စပ
general marketing or no marketing a papillo yipa lale. But not kua general nanganga the service long anipo. With some mulongani alibe, general mi piolushi, a mi chepian lame. And a general with some mulongani, with some mukong of pina in a longania, a juicy wari, pitola libelu, the yongi are, general miolia. เราเจ้าနိုင်ငံမှာအခုမျိုးစုံသောဝန်ဆောင်မှုလုပ်ငန်းတွေရှိတယ်ခါကျွန်တော်တို့မော်တော်ကားလိုင်းတွေရှိတယ်လေးလိုင်းတွေရှိတယ်ဒါပေမဲ့အဲ့ဒါတွေအားလုံးတွေမှာကျွန်တော်တို့ကနိုင်ငံတကာစံနှုန်းတွေနဲ့တွဲလို့ရှိရင်လည်းပဲကျွန်တော်တို့ကတော်ယူလူကွန်မြူနတီကြနေတဲ့သဘောရှိတယ်နောက်တစ်ခါခုနတကယ်ဒီလိုနိုင်ငံသားတွေအများကြီးရောက်လာမယ်အိတ်ခါကြလို့ရှိရင်ဒီလူတွေရဲ့အိတ်ထဲကနေပြီးတော့ပတ်စံ
Kumizo, I'm nearly in a sunny people.